အားလုံးပဲမလားခင်ဗျာကျွန်တော်ရဲ့ Telegram ဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြောပြပေးသွားမယ့်ကြောင်းလေးကတော့ကျွန်တော်တို့ဒီ Telegram ရဲ့အမိုက်စာ setting ကျွန်တော်ခုနှစ်ခုကြောင်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်တချို့တွေတော့ဒါကိုသိပြီးသားပေါ့နော်ဒါပေမဲ့မသိသေးတဲ့သူတွေအတွက်ကျွန်တော်ဒီနေ့မှာတော့ Telegram ရဲ့အမိုက်စာ setting ခုနှစ်ခုကြောင်းကိုပြောပြပေးသွားပါမယ်ပထမဆုံးကျွန်တော်ဘယ်လိုသွားမလဲဆိုရင် Telegram ကိုသွားပါမယ်ကျွန်တော် Telegram ကိုရောက်ပြီဆိုရင်ကျွန်တော်တို့မျိုးဒီကျွန်တော်တို့ message တွေပေါ့နော်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပထမဆုံးတစ်ခုကကျွန်တော်တို့က save message ပေါ့နော် Telegram save message အကြောင်းကိုကျွန်တော်ပြောပြပေးသွားပါမယ် save message ကကျွန်တော်ဘယ်လိုမျိုးအလုပ်လုပ်လဲဆိုရင်ကျွန်တော်တို့တကယ်လို့ဒီပေါ့နော်ကျွန်တော်တို့ခုနကလိုမျိုးတိုင်းကျင်တဲ့ data တစ်ခုရှိတယ်ဆိုရင်ကျွန်တော်တို့ forward လုပ်လိုက်မယ် forward လုပ်ပြီးကျွန်တော်ဒီ forward ဒီ save message ဆိုတာလေးရှိရပေါ့နော်အဲ save message ဆိုတာလေးကိုကျွန်တော်တို့ဒီမှာသွားပြီးတော့ကြည့်လို့ရပါတယ်ခုနကလိုမိတ်ဆွေရကျွန်တော်တို့ဒီ data တွေတစ်ခုခုကိုကိုယ့်ကိုတင်ထားခြင်းနဲ့ပေါ့နော်တင်ထားခြင်းနဲ့ဆိုရင် save message တွေမှာကျွန်တော်ဒီလိုမျိုးလာသိမ်းလို့ရပါတယ်ဒီ save message တွေမှာရှိတဲ့ data တွေကကျွန်တော်တို့မဖြတ်မရှင်းမပြတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ data တွေကို bucket လုပ်ခြင်းတဲ့ဒီနေရာဒီ save message တွေကလုံးဝအသုံးဝင်တဲ့ feature လေးတစ်ခုပြောပါတယ်။နောက်တစ်ခုကကျွန်တော်တို့ folder ပေါ့နော် folder တွေကျွန်တော်တို့ဘယ်လိုမျိုးခွဲရမလဲဆိုတာလေးကိုပြောပြပေးသွားပါမယ်။လက်ရှိမှာတော့ဒီပုံမှာကျွန်တော် Telegram ဆိုပြီးတော့ message တွေဒီလိုမျိုး all message ပဲနေနဲ့ကျွန်တော်တို့တွေ့နေရတာဖြစ်ပါတယ်။ Okay ဒါဆိုရင် folder ဘယ်လိုမျိုးခွဲမလဲဆိုရင်ကျွန်တော်တို့ဒီဘေးက setting လေးကိုကျွန်တော်အရင်ဆုံးသွားပါမယ်။ပြီးရင်ဒီမှာ setting ဆိုတာလေးကိုကျွန်တော်တို့ဆက်ပြီးတော့သွားပါမယ်။ Okay ဒါဆိုရင်ကျွန်တော်တို့ setting နဲ့ရောက်ပြီပေါ့နော် setting နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာဆိုရင် data okay ဒီမှာဆိုရင် shape folder ဆိုတဲ့ဒီကောင်လေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ် okay ဒီကောင်လေးကိုကျွန်တော်တို့နှိပ်ပေးပါမယ် okay နှိပ်ပြီးသွားပြီလို့ရှိရင်ကျွန်တော်တို့ဒီအောက်မှာ create new folder ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရပါမယ်ဒါဆိုရင်ကျွန်တော် create new folder နှိပ်လိုက်ပြီပေါ့နော် okay create new folder ရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာပေါ့နော် file name ပေါ့နော် folder name ကျွန်တော်တို့ကြိုက်တာထည့်လို့ရပါတယ် okay ဒါဆိုရင်ကျွန်တော်တို့အနေနဲ့ကျွန်တော်စမ်းကြည့်လိုက်မှာပေါ့နော်okay ဒီလိုမျိုးလေးကျွန်တော်ထည့်လိုက်မယ် okay ဒီလိုမျိုးနာမည်ရပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီအောက်မှာ add chart ဆိုတာလေးကျွန်တော်တို့နှိပ်ပေးရပါမယ်okay ကျွန်တော်နှိပ်ပေးလိုက်ပါတော့ okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဘာထည့်မလဲဆိုရင်ကျွန်တော်တို့ပထမဆုံးကျွန်တော် contact နဲ့ non contact ပေါ့နော်ကျွန်တော် contact နဲ့ non contact ကိုထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကဒီအပေါ်မှာ save ဆိုတာလေးကျွန်တော်ရွေးပေးမယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်ရွေးလိုက်ပေါ့နော် okay နောက်တစ်ခုကျွန်တော်ထပ်လုပ်မယ်ဒီ folder name ကိုတော့ကျွန်တော်မရွေးတော့ဘူးဘာလို့ဆိုရင်ကျွန်တော် channel တွေ join ထားရှိတဲ့အတွက် channel တွေနှိပ်မယ်ပြီးရင် save ကိုထပ်နှိပ်မယ်okay နောက်တစ်ခုကျွန်တော်ထပ်သွားမယ်ပြီးရင် group တွေပေါ့နော် group တွေကျွန်တော် join ထားရလည်းရှိရဖြစ်တဲ့အတွက် save message နဲ့သွားလိုက်မယ် okay ပထမဆုံးတော့ကျွန်တော်တို့ကဒီပေါ်မှာ all message အနေနဲ့ကျွန်တော်တို့တစ်ခုတည်းပဲတွေ့ရပါဘောเนาะအခုဆိုရင်ကျွန်တော်တို့ဘာတွေ့ရလဲဆိုရင်တကယ်လို့မိတ်ဆွေကကျွန်တော်တို့ contact တွေကြောင်းသိချင်တယ်ဆိုရင်ဒီမှာကျွန်တော်တို့ဒီလိုမျိုး like ရှာလို့ channel ဆို channel တို့အတူတစုတစည်းတည်းဖြစ်သွားပြီပေါ့เนาะ group တွေဆိုရင်ဒီမှာ group တွေကျွန်တော်တို့တစုတစည်းတည်းကျွန်တော်တို့ဖြစ်သွားပါပြီ။ ဒါကတော့ဒုတိယ feature တစ်ခုဖြစ်ပါတယ်။ okay နောက်တစ်ခုကကျွန်တော်တို့ဘာလဲဆိုရင်တကယ်လို့မိတ်ဆွေကဖုန်း battery နည်းနေတဲ့အချိန်မှာဆိုရင်ကျွန်တော်တို့က Telegram feature တချို့ကိုကျွန်တော်တို့အလုံးမလုံးအောင်ပိတ်ထားလို့ရပါတယ်။ okay ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ဒီ setting နဲ့ကိုသွားပါမယ် setting နဲ့ကိုသွားပြီးရင်ဒီမှာဆိုရင်ကျွန်တော်တို့က power saving ဆိုတာလေးရှိရပါတော့ကျွန်တော်တို့ account နှိပ်ပေးမယ်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒီ power saving ကို on ထားလိုက်လို့ရှိရင်ဘာဖြစ်မလဲဆိုရင်ဒီမှာကျွန်တော်တို့ battery ပေါ့နော်ဖုန်း battery ဘယ်လောက်လဲဆိုတာကိုသတ်မှတ်ထားလို့ရတယ်ပြောမှဆိုရင် battery ကျွန်တော်တို့ဒီမှာဆိုရင်20ပဲကျန်တဲ့အချိန်ကြာလို့ရှိရင်ဘယ်ဟာတွေအလုံးမလုံးနဲ့ဆိုပဲကျွန်တော်တို့ဒီမှာပိတ်လိုက်လို့ရတာပေါ့နော်ဒီမှာဆိုရင်ဒီကောင်လေးကျွန်တော်တို့ပိတ်ခိုင်းတဲ့ရှင်တဲ့ဟာတွေပေါ့နော်ပိတ်ခိုင်းလို့ရတယ်ဒီတကယ်လို့ကိုကဒီမှာအပေါ်မှာဒီဖုန်းဘက်ထရီတခုထားလိုက်တယ်ဆိုရင်တကယ်လို့ဖုန်းဘက်ထရီအဲ့လောက်ရောက်သွားတဲ့အချိန်ကျလို့ချင်းကျွန်တော်ဘဲကောင်းနေအလုံးမလုပ်ဘူးဆိုရင်ဒီအောက်ကောင်လေးကျွန်တော်တို့အလုံးမလုပ်ပါဘူးအဲ့ဒါပါလဲဆိုရင်ကျွန်တော်ဗီဒီယိုတွေ auto play ဖြစ်နေရတယ်ပြီးတော့ auto play gift တွေပေါ့နော် auto play ဖြစ်နေရတယ်သူက auto ပိတ်သွားပါမယ်ပြီးရင် sticker တွေပို့တာပေါ့ sticker တွေပို့တဲ့အချိန်ကျရင် sticker တွေကျွန်တော်လှုပ်နေရပါပေါ့နော် sticker တွေလှုပ်နေတဲ့ဟာတွေကလည်းကျွန်တော်တို့ပိတ်သွားမှာပါဒါကတော့ Telegram ရဲ့ကျွန်တော်တို့ setting 3ခုအခုလက်ရှိကျွန်တော် Telegram setting 3ခုကျွန်တော်ပြောပြသွားပါပြီ okay နောက်တစ်ခုကကျွန်တော်ဗာလဲဆိုရင် message delete လောက်တာပေါ့နော် message delete လောက်တာဘယ်လိုလဲဆိုရင်ကျွန်တော်တို့တခြားလူကကျွန်တော် message လာပို့တဲ့အခါမှာ message ကိုကျွန်တော်တို့ကလုံးဝသူ့ဘက်ရောကိုယ့်ဘက်ရောကျွန်တော်ဖြတ်လို့ရတဲ့ feature တစ်ခုဖြစ်ပါတယ် okay ဒါဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ဒီ message ကို select လုပ်မယ်ပြီးရင် delete for ဒီမှာဆိုရင်ဒီမှန်ချီလေးပါကျွန်တော်နှိပ်ပလိုက်လို့ရှိရင်ဒီ message ကသူ့ဘက်လည်းပြန်မှာကျွန်တော်တို့ဘက်လည်းပြန်မှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော် delete လုပ်လိုက်ပြီပေါ့နော်ဒါက Telegram ရဲ့ကျွန်တော်တို့ delete လုပ်လို့ရတဲ့ feature တစ်ခုဖြစ်ပါတယ် message တွေကိုကျွန်တော်တို့ကသူ့ဘက်ရောကိုယ့်ဘက်ရောဒါဖြတ်လို့ရတာဖြစ်တော့တခုဆိုရင်ကျွန်တော်တို့က update လုပ်ချင်တဲ့လူတွေဆိုရင်တော့ screenshot ကျွန်တော်တို့ကြိုရိုက်ထားဖို့လိုရပါတော့ဒါလို့ screenshot ရိုက်မထားဘူးဆိုရင်ကျွန်တော်တို့သူ့ဘက်ကဖြတ်လိုက်တာပဲဖြစ်ဖြစ်ကိုယ့်ဘက်ကဖြတ်လိုက်တာပဲဖြစ်ဖြစ် Telegram မှာကျွန်တော်တို့ message တွေကနှစ်ဖက်လုံးကိုပြန်သွားမှာဖြစ်ပါတယ်okay နောက်တစ်ခုကကျွန်တော်တို့ဗာလဲဆိုရင်နောက်တစ် feature တစ်ခုကတော့ကျွန်တော်တို့ secret message ပို့လို့ရတာဖြစ်ပါတယ် okay secret message ဘယ်လိုပို့မလဲဆိုရင်ပထမဆုံးကျွန်တော်တို့တရားစီကိုကျွန်တော်သွားလိုက်ပါဘောနော်သွားပြီးဆိုရင်ကျွန်တော်တို့ဒီမှာ secret message ဆိုပြီးတော့ဒီအပေါ်မှာပေါ့နော်ဒီအပြောင်လေး၃ပြောင်ကျွန်တော်တို့ရှိတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်လို့ရှိရင် okay sorry ဒီမှာဆိုရင်
နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ secret message ဆိုပြီးတော့ကျွန်တော်တို့ရှိပါတယ် secret message ကကြတော့ကျွန်တော်တို့ဗာလဲဆိုရင်ဒါသူ့ဘက်လည်းကျွန်တော်တို့သတ်မှတ်ထားတဲ့အချိန်ရောက်ရင်သူပြတ်သွားမှာပေါ့နော်ကိုယ့်ဘက်လည်းသတ်မှတ်ထားတဲ့အချိန်ရောက်သူပြတ်သွားမှာအဲ့တော့ကျွန်တော်တို့ကသူနဲ့ကိုယ်နဲ့ခုနလိုမျိုးဒီ secret message ကနေပြီးတော့ကျွန်တော်တို့က chatting လုပ်လို့ရပါတယ်โอเคဒါကတော့ကျွန်တော်တို့ secret message အကြောင်းကျွန်တော်ပြောလိုက်တာပေါ့နော်โอเคနောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့က Telegram မှာရှိတဲ့ chat style ပေါ့နော်ဒီမှာဆိုရင်လက်ရှိဒီလိုမျိုးပုံစံတွေပေါ့နော်ဒီလိုမျိုး tools အပေါ်မှာကျွန်တော်တို့တိုက်ရရှိတဲ့အောက်မှာဒီလိုမျိုးအကြောင်းတွေရှိရပေါ့နော်โอเคအဲ့ဒါတွေကိုကျွန်တော်တို့ဘယ်လိုမျိုး change လို့ရလဲဆိုရင်ဒီမှာ chat setting ဆိုပြီးတော့ကျွန်တော်တို့ရှိရပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီမှာ background တွေကျွန်တော်တို့စိတ်ကြိုက် change လို့ရတယ်ဒီမှာဆိုရင် browser သင်းနေနေပြီးတော့ကျွန်တော်တို့ဒီမှာဆိုရင်ကြိုက်တဲ့ကျွန်တော်တို့ပုံစံပေါ့နော်ကျွန်တော်တို့ setting ကို change လို့ရပါတယ်โอเคပြီးရင် day mode night mode ကျွန်တော်တို့ဒီမှာရွေးလို့ရပါဘောเนาะဒါဆိုရင်ကျွန်တော် day mode ဖြစ်သွားပြီဒါဆိုရင်ကျွန်တော် night mode ဖြစ်သွားပြီပေါ့เนาะ night mode ဖြစ်သွားကြတော့ဒီ background ကအမဲဖြစ်တဲ့တော့ကျွန်တော်တို့ battery တော်တော်လေးတက်တာရပါเนาะ battery စားတာတက်တာရတယ်ဝေခုနကကျွန်တော်တို့ဒီပုံမှာဆိုရင်အပေါ်ကခေါင်းစဉ်နဲ့အောက်ကစာကြောင်းတစ်ကြောင်းပေါ့เนาะ2 line အနေနဲ့ရှိတယ်ကိုက3 line အနေနဲ့ပြောင်းနေတယ်ဆိုရင်လည်းဒီဘက်ကကောင်လေးကိုကျွန်တော်နှိပ်ပြီးတော့3 line အနေနဲ့ပြောင်းလို့ရပါတယ်โอเคဒါကကျွန်တော်တို့ဗာလဲဆိုရင်ကျွန်တော်တို့ chat style ကိုကျွန်တော်တို့စိတ်ကြိုက်ပုံစံပြောင်းလို့ရတယ်ဆိုတော့အကြောင်းလေးပြောပြပေးကြတာပါโอเคဒါဆိုရင်ကျွန်တော်ပြောပြပေးခဲ့တာကကျွန်တော်တို့6ခုရှိသွားပြီပေါ့နော်6ခုရှိသွားပြီဖြစ်တဲ့အတွက်ကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ပြောပြပေးတဲ့အကြောင်းလေးကတော့ကျွန်တော်တို့ Telegram app ရဲ့ design ကိုကျွန်တော်ပြောင်းလို့ရတာပေါ့နော်โอเคဒီမှာဆိုရင်လက်ရှိဒီ design ကဒါ Telegram ကျွန်တော်လက်ရှိ design ပေါ့နော်โอเคဒီ design လေးကိုကျွန်တော်ဘယ်လိုပြောင်းမလဲဆိုရင်ပထမဆုံး Telegram setting တွေကိုကျွန်တော်တို့သွားပါမယ်base setting တွေကိုရောက်ပြီဆိုရင်ကျွန်တော်တို့ကဒီမှာခုန chat folder တွေကိုပဲကျွန်တော်တို့သွားsorry ကျွန်တော်တို့ဒီမှာဆိုရင် chat setting တွေကိုပဲသွားမယ်သွားပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်ဗာလဲဆိုရင် app icon ကျွန်တော်တို့တွေ့လိမ့်မယ်ပေါ့နော်အခုလက်ရှိကျွန်တော်ရဲ့ Telegram icon ကဒီကောင်လေးပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ပုံစံပြောင်းကြည့်မှာပေါ့နော် okay ဒါဆိုရင်ကျွန်တော်ပြောင်းလိုက်ပြီပေါ့နော် okay ပြောင်းလိုက်ပြီဆိုရင်ဒီမှာဒါပြောင်းသွားပြီပေါ့နော်ခုနကပုံစံမဟုတ်တော့ဘဲနဲ့အခုလက်ရှိပုံစံတစ်ခုပြောင်းသွားပြီပေါ့နော် okay နောက်ထပ်ကျွန်တော်တို့တစ်ခုထပ်ပြီးတော့ change ကြည့်မယ်ဒီဘက်ကကျွန်တော်တို့ဒီဘက်က icon တွေကကြတော့သူက premium နေမှကျွန်တော်တို့သုံးလို့ရတာပေါ့နော်ကျွန်တော်တို့က free ဖြစ်တဲ့အတွက်ဒီ icon 3ခုပဲကျွန်တော်သုံးလို့ရမှာပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော် change ကြည့်လိုက်မှာပေါ့နော် okay ဒါဆိုရင်ဒီမှာ change သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေ့မှာပြောပြခဲ့တော့ Telegram ကနေပြီးတော့ကျွန်တော်တို့သုံးလို့ရတဲ့ MySA feature ကျွန်တော်တို့ခုနခုကြောင်းကိုကျွန်တော်ပြောပြပေးခဲ့တာပါ။ Okay နောက်တစ်ခုကျွန်တော်တို့နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ပြောပြချင်တာပါလဲဆိုရင်ကျွန်တော်တို့ဒီ Telegram မှာပေါ့နော်ဒီမှာဆိုရင်ကျွန်တော် Telegram သွားလိုက်မယ်။သွားပြီးလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီနေရာမှာကျွန်တော်တို့ user name ဆိုတာရှိရပါတော့။တကယ်လို့ကိုကတခြားလူတရားကိုကိုရဲ့ခုနလိုမျိုးဒီဖုန်းနံပါတ်နဲ့တို့ရှာလို့မရဘူးဆိုရင်ဒီ user name ကိုကျွန်တော်တို့ပေးလိုက်လို့ရရပါတော့။ Okay ဒါဆိုရင်ကျွန်တော် user name တစ်ခုသတ်မှတ်ကြည့်မှာပေါ့နော်။ Okay ဒါဆိုရင်ကျွန်တော် user name ပေါ့ဒါကိုကြိုက်တဲ့ user name ကိုကျွန်တော်ထည့်ထားလို့ရပါပေါ့နော်။ Okay ဒီ user name ကိုကျွန်တော်တို့က copy ယူလိုက်မှာပေါ့နော်။ Okay ဒါဆိုရင်လည်းကျွန်တော် copy ယူတော့ပေါ့နော်ကျွန်တော် save မ save မှာကျွန်တော်ရဲ့ဒီကောင်ကိုကျွန်တော်သွားပြီးတော့ရိုက်ကြည့်မှာပေါ့နော် 0.mb/ Okay ဒီလိုမျိုးကျွန်တော်ရိုက်လိုက်ပါတော့ရိုက်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာသွားပြီးတော့ဒီဟုတ်တာကိုကျွန်တော် message ခုနလိုမျိုးသွားရှာလို့ရတယ်ပေါ့နော် contact ကိုကျွန်တော်တို့ဖုန်းနံပါတ်မရှိဘူးဆိုရင်လည်းဒါရှာလို့ရပါတယ်ဒါကကျွန်တော်ကိုတိုင်းပေါ့နော်ကိုနာမည်ဖြစ်နေတယ်လေကျွန်တော်ရှာလို့မရပါဘူးနော်ဒီနေရာမှာကျွန်တော်တို့ခုနလိုမျိုးတခြားတစ်ခုခုရဲ့နာမည်ထည့်ပြီးတော့ကျွန်တော်တို့အဲ့လိုမျိုးရှာပြီးတော့ကျွန်တော် message ပို့လို့ရပါတယ်Okay ဒီနေ့မှတော့ကျွန်တော်ပြောပြပေးခဲ့ရတော့ Telegram ရဲ့ MySA setting ကျွန်တော်ခုနကကြောင်ပြောပြပေးခဲ့တာပါဒီလိုမိတ်ဆွေရဒီလိုမျိုးဗီဒီယိုလေးတွေကိုကြိုက်နေတဲ့ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်